မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှာ2022ခုနှစ်ဇန်နဝါရီလ20ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ29ဒီဂရီဆဲဆီယက်84ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ34ဒီဂရီဆဲဆီယက်63ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ38ဒီဂရီဆဲဆီယက်88ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျူရူမှာဖမ်းအောင်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်ကင်းစင်တလောက်ရှိနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်အင့်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလုံးလုံးမှာတိမ်အနှင်းငယ်မှာတိမ်အထင်အင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာအများအားဖြင့်တာယာနေပြီးကပလီပင်လယ်ပြင်နဲ့ချန်ဘင်္ဂလားပင်လယ်အော်တို့မှာတိုင်အထင်အင့်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းနေငယ်မှာလိုင်းအထင်အင့်ရှိပါမယ်။လိုင်းအမြင့်မှာမြမကန်ရန်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပင်မှာ၆ပင်ခန့်ရှိနေပါတယ်။မနှက်ဖြန်မုန်တဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာဆက်စိတ်။စကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ချင်းပြည်နယ်စကမ်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရပရီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမိုးတိမ်ချုံရပြီးမကွေးတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာတိမ်အထင်အင့်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချောင်းရွာနိုင်ပါတယ်။အနေဆောင်ပူချိန်မှာ16ဒီဂရီဆဲဆီယက်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထချောင်းရွာနိုင်ပါတယ်။အနေဆောင်ပူချိန်မှာ18ဒီဂရီဆဲဆီယက်64ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်အထင်အင့်ဖြစ်ထွန်းပါမယ်။အနေဆောင်ပူချိန်မှာ15ဒီဂရီဆဲဆီယက်59ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခမ်းမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျမိုးတိမ်ချုံရွာနေပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေခင်ဗျာ။